အားလုံးပဲမင်္ဂလာပါ The Miss Audiobook Album မှကြိုဆိုပါရစေ။သင်ကအတန်းစာအုပ်နားထောင်ရတာကြားနှစ်သက်တဲ့သူတယောက်လား။ဒါဆိုရင်တော့ကျမတို့ရဲ့ The Miss Audiobook Album Channel လေးကို Subscribe လုပ်ထားဖို့အတွက်မမေ့ပါနဲ့နော်။ကျမတို့ရဲ့ဒုတိယ Channel လေးဖြစ်တဲ့ဝေဖူးတန်ဆယ်ဆိုတဲ့ Channel လေးကိုလည်းပဲ Subscribe လုပ်ထားပေးဖို့တောင်းဆိုပါစေ။ခန်65ဤတွင်ဤနေ့တနေ့ကုံဆုံးပြန်ပြီဤတွင်ဤညတညအစပြိုးပြန်ချေပြီသို့သောရေအလျင်ကအတန့်အရမရှိစီစင်းမြဲပင်ဖြစ်သည်ခြောက်ထမတဒါအနဲ့သည်ငိန်သက်လျက်ရှိသည်ယင်းအတူပင်တဒါထမလူရွယ်သုံးဦးသည်လည်းငိန်သက်လျက်ရှိသည်လူရွယ်သုံးဦးဟုဆိုတော့လဲတက်ရွယ်သူများကမဟုတ်ကြချေတယောက်ကအသက်20ပတ်ဝန်းကျင်ဖြစ်သည်အရက်ပူး၍ကိုလုံးတုတ်ခိုင်သည်တန်တယောက်က14 56နှစ်အရွယ်များဖြစ်ကြသည်သို့သောတယောက်သောလူငယ်သည်အရက်အမောင်းမြင်၍အလုံးထည်ရှိသောကြောင့်အသက်20အရွယ်လူငယ်နှင့်လူလုံးချင်းမတိမ်မယိမ်းဖြစ်ကြသည်တယောက်သောလူငယ်ကသူတို့သုံးဦးထက်တွင်အသက်ငယ်ဆုံးဖြစ်ဟန်ရှိုံတည်းမကကိုလုံးကိုဖန်လေသေးငယ်လှသည်ပပလျားလျားသာဖြစ်သည်တယောက်ကတံတားလက်တန်းပေါ်တွင်ထိုင်ကာတဖြည်းဖြည်းနှင့်လင်း၍ပေါ်နေကြသောကျဲစုကျဲပြုတ်များကိုကြည့်နေသည်ယနေ့ညတွင်လရှိသည်မဟုတ်တစားမုံလခွေဖြစ်သည်တယောက်ကတရားလက်တန်းကိုဝမ်းပိုင်းနှင့်ကပ်မိ၍တရရိပ်စီးစင်းနေသောရေအလျင်ကိုငုံကြည့်နေသည်ဤချောင်းသည်သူငယ်စဉ်ကလေးကဤသို့ပင်စီးစင်းနေခဲ့သည်သူသည်ဤချောင်းဤတွင်မွေး၍ဤချောင်းဤမှပင်ကြည်ပြင်ခဲ့ရသည်ယခုမူသူသည်ဤချောင်းကိုခွဲခွာရလေတော့မည်တယောက်ကတရားအလေတွင်ရက်၍အရှိတ်သို့လှမ်းမြော်ကြည့်နေသည်အပြောကျဲသောလေခွေများရှိသည်မိုင်းညို့သောတောအုပ်များရှိသည်နေမြူထဲတွင်မြုပ်ဝင်စားပြုတ်နေပြီဖြစ်သောတောင်တန်းများရှိသည်ဒီလေဒီတော်နှင့်ဒီတောင်များသည်သူတို့၏ဘဝပင်ဖြစ်သည်ညသည်အေးလာသည်ညသည်မှောင်လာသည်လူရဲတုံးဦးသည်ဒီအတိုင်းပင်ရှိနေကြသည်တငယ်လေးတို့ရေဒီဥစ္စာကျိုးကြရွာတစ်ပင်မဟုတ်လားကွအမောင်တွင်မှရုတ်တရက်ထွက်ပေါ်လာသောအတန်ကြောင့်သူတို့သုံးဦးစလုံးလှုပ်ရှားသွားကြသည်အတန်ကြားရသူပြိုင်တူကြည့်လိုက်ကြသည်တရာထိတ်တွင်အဖိုးကြီးအိုတဦးရက်နေသည်ကိုတွေ့မြင်ကြရသည်အဖိုးကြီးသည်အတော်ပင်အိုမင်းပြီဖြစ်သည်ခါအနေငယ်ကိုင်းနေသည်အသားဟူ၍မမေရရမရှိပဲအယိုးနှင့်အရေသာရှိတော့ပုံရသည်ဥပီးကတုံးသည်ထုံများတုတ်ထားပြီးတကယ်သို့ဖွေးဖွေးဖြူနေသည်အဖိုးကြီး၏လက်ဝဲဘက်ပခုံးထက်တွင်လွယ်အိတ်ငယ်တစ်ခုရှိသည်လက်ရဘက်ပခုံးထက်တွင်ဒလွယ်ရှိသည်လွယ်အိတ်နှင့်ဒလွယ်ကိုကြက်ချေခတ်တိုင်းလွယ်ထားသည်ညာဘက်လက်တွင်ထီယိုဝါသချောင်းကိုတောင်ဝေးအဖြစ်ကိုင်းထားသည်အဖိုးကြီးသည်ချောင်းရွာတောင်နှင့်လူရဲသုံးဦးကိုအပြန်လန်ကြည့်နေသည်သို့သောအာရသေးခွဲစွာတွေ့မြင်ပုံကားမရှိချေဟုတ်ပါရဲ့ကြိုးကြရွာတက်ပါပဲအဖိုးကဘယ်ကလာလို့ဘယ်ကိုသွားမလို့လဲမိုးချုပ်လာပြီကောအသက်20ရွယ်လူငယ်ကစင်နာယူသေးသောလီတန်းဖြင့်ပြန်၍ဖြည်သည်အဖိုးကခီးတယ်ပါကွယ်တငယ်လေးတို့ရွာမှာတ냐လောက်အိတ်လို့ဖြစ်နိုင်မလားကွယ်အဖိုးကြီးသည်သူတို့အနီးသို့တိုးလျှောက်လာရင်ပြောသည်ဖြစ်ပါရဲ့အဖိုးကျွန်တော်တို့အိမ်မှာအိတ်နိုင်ပါတယ်ကျွန်တော်တို့အိမ်မှာလည်းအိတ်နိုင်ပါတယ်အသက်20အရွယ်လူငယ်ဤစကားအဆုံးတွင်အငယ်ဆုံးလူငယ်ကဝင်၍ပြောသည်တာတုကွယ်တာတုတငယ်လေးတို့ကသူတို့ကောင်းလေးတွေပါဒါနဲ့မေးစမ်းမရစေအောင်ကွယ်တငယ်တို့ရွာမှာမဆောယုံဆိုတာရှိသလားအဖိုးကြီးအမေကြောင့်တငယ်သုံးဦးသည်တဦးကိုတဦးကြည့်မိကြသည်အဖိုးကြီးသည်ယခုအခါသူတို့အနီးတွင်ရောက်ရှိနေပြီဖြစ်သည်သူတို့ကအဖိုးကြီးကိုအသေးချာကြည့်ရှု၍အရေးအကဲခတ်နေကြသည်အခုတော့ဒေါ်စောယုံဘော့ကွယ်သူ့သမီးကနန်းရင်တဲ့ရင်းတို့ပြောပြီးနောက်အဖိုးကြီးသည်နောက်တလန်းဆုပ်သည်လူငယ်များ၏အရေးကဲကိုပြန်၍စူးစမ်းနေသည်အဖိုးဖို့အဖိုးဟာတောင်လေးလုံးကဗကြီးမုံဖို့လားအကြီးဆုံးလူရွယ်ကရုတ်တရက်ပြောလိုက်သည်သူကအစောကြီးကလေးကဒီအဖိုးကြီးကိုမြင်ဖူးသည်ဟုထင်နေသည်ဒီအတန်မျိုးကိုကြားဖူးသည်ဟုထင်နေသည်သူ့အမေကြောင့်အဖိုးကြီးသည်နောက်တော့နှစ်လန်းဆုပ်သွားပြန်သည်လက်မတောင်ဝေးကိုနေရာပြင်၍ကိုင်းသည်တိုင်းရိုက်တုတ်ကိုကင်တွယ်သည့်သဖွယ်ရှိသည်အဖိုးကြီးသည်တင်းငယ်ဆူးရှသောမျက်လုံးစုံဖြင့်လူရည်များကိုရန်သူလောမိတ်ဆွေလောဟုခွဲခြား၍ကြည့်နေသည်ထိုအဖြစ်ကိုသိမြင်၍အသက်20အရွယ်လူငယ်ကပင်အဖိုးဘာမှမစိုးရိမ်ပါနဲ့ကျွန်တော်တို့ဟာအဖိုးရဲ့လူတွေပါသူကအမေကြီးတော်စောယုံရဲ့မြေကိုရွှေနီရဲ့သားပါနမေကကိုဦးတဲ့ကျွန်တော်တို့ရွာကိုအဖိုးနောက်ဆုံးလာတွေကကိုဦးက3နှစ်ခွဲ4နှစ်လောက်ပဲရှိအောင်မယ်သူကအငယ်ဆုံးလူရွယ်ဤပခုံးကိုကိုင်း၍အဖိုးကြီးနှင့်မိတ်ဆက်ပေးသည်အဖိုးကြီးကလူရွယ်ကိုအသေးချာကြည့်ရှုပြီးနောက်အင်းသူ့အဖေနဲ့တူပေသားပဲဘယ်သူ့ပဲမောင်ကိုဦးဟုတ်လားဟုတ်ပါတယ်ဦးကဖြေသည်အေးအေးမင်းတို့ကကောဘယ်သူ့သားသမီးတွေလဲကွသူကမကန်ပါအေးအေးမင်းတို့ရွာမှာကချင်မတယောက်ရှိရပဲ
မခောင်ငယ်ဆိုမဟုတ်လားဟုတ်ပါတယ်မခောင်ငယ်ရဲ့သားမကမနို့ဖြင့်တငယ်ကဝကွယ်ကျွန်တော်ကမကမနဲ့အတူနေပါတယ်တရွာသားပါပဲကျွန်တော်နာမည်ကမောင်မျိုးပါအေးအေးငါမှတ်မိပြီတို့များနောက်ဆုံးအခေါက်လာတုန်းကမောင်မျိုးရှိတာပဲကွယ်တို့နဲ့တူလိုက်မယ်တော့ပြောသေးတာပဲဟုတ်ပါတယ်အေးကွယ်မင်းတို့နဲ့အစင်းနဲ့တွေ့ရတာဟန်ကြတာပဲမစောယုံတော့နှင်းမြူလို့နေကောင်းကြတယ်မလားမင်းတို့ဘယ်သူမှမသိတော့ချက်ချင်းမမေးဝင်ဘူးကွယ်နှုတ်ပြီးတော့အရင်တုန်းကဒီတရားလည်းမရှိဘူးမဟုတ်လားဒီတရားဆောက်တာမကြသေးပါဘူးအဖိုးကဘယ်ကလာတယ်လဲကျွန်တော်အဝါကောဦးဦးကမေးသည်ဖြည်းဖြည်းပြောတာပေါ့ကွယ်အခုတို့ရွာထဲဝင်လို့ဖြစ်မလားဘေးအန္တရာယ်များရှိမလားမရှိပါဘူးကိုဦးတို့အိမ်ကိုသွားကြတာပေါ့သူတို့အိမ်ကရွာစွန်မှာပဲအဖိုးကလည်းဘသူမှမှတ်မိမှာမဟုတ်ပါဘူးမောင်မျိုးကဗာကြီးမုံကိုဆွဲခေါ်ရင်းပြောသည်နေပါစီကွယ်တို့များရှောက်နိုင်ပါရဲ့နှုတ်ပေမဲ့ဗာကြီးမုံဆိုတဲ့နာမည်ကိုတော့မပြောကြနဲ့ကွယ်ဝန်းတို့ကလာတဲ့မဆောယုံရဲ့ဦးကြီးလို့ပြောကြကွယ်ထို့နောက်လူရဲသုံးဦးနဲ့အဖိုးကြီးသည်အမောင်ထဲတွင်ပြတ်ဝင်သွားကြသည်ဗာကြီးမုံကိုမမျှော်လင့်ပဲတွေ့မြင်ရသောအခါမနှင်းမြူဒေါ်စောယုံနဲ့နန်းရင်တို့သည်အတိုင်းမသိဝမ်းမြောက်သွားကြသည်ဝမ်းသာခြင်းနှင့်ဝမ်းနေခြင်းရောပြုံးဖြစ်ပေါ်မှုကြောင့်သူတို့၏မျက်လုံးအိမ်များတွင်မျက်ရည်ကြီးများပြည့်နေသည်မနှင်းမြူသည်စိတ်ကိုချုပ်တီးနိုင်ခြင်းမရှိတော့သဖြင့်ဘာကြီးမုံကိုဖဲ့၍တဲထန်စွာငိုလေသည်အမိနှင့်အဖကိုတတိယသောကြောင့်ဖြစ်သည်ရွာကိုအမတ်ရသောကြောင့်ဖြစ်သည်မနှင်းမြူ၏မိခင်နှင့်ဖခင်များဖြစ်ကြသောဒေါ်အဲနော်နှင့်ဥပေါ်မန်းတို့ကွယ်လွန်ခဲ့သည်မှာရှင်နှစ်မြရှိပေပြီရိုးရရွာတို့မနှင်းမြူရောက်ခဲ့ဒီမှာလဲရှင်နှစ်မြပင်ဖြစ်ပေသည်ဥပုံမန်းသည်ကျိုင်းခွင်တိုက်ပွဲတွင်ကြဆုံးခဲ့သည်ဒေါ်အဲနော်သည်တနှစ်နီးပါးမြနာမကျန်းရှိခဲ့နေရာတွင်ခင်မွန်းတဲ့ကြဆုံးသည့်သတင်းကိုကြားသောအခါစိတ်ထိခိုက်၍ကွယ်လွန်လေတော့သည်အမိနှင့်အဖမရှိတော့သောအခါမနှင်းမြူသည်ဆွေမျိုးများထံခွင့်ပန်၍ရိုးရရွာတို့လာခဲ့သည်ဒေါ်စောယုံနှင့်အတူနေခဲ့သည်သူမ၏မောင်ကြီးကိုဂျိုးကြရွာမှပင်စောင့်မျှော်နေတော်သည်။နိုင်ရင်နေတော်စောယုံတို့သည်မနှင်းမြူကိုလိုလိုလလားပင်လက်ခံကြသည်။အိမ်သားတယောက်ဖြင့်စီရင်သွင်းထားကြသည်။မိမိချွေမှပင်ဖြစ်ပြီးတကယ်သို့မိမိရောက်မှပင်ဖြစ်ပြီးတကယ်သို့မှတ်ယူထားကြသည်။တော်စောယုံသည်မတ်သက်တော်မရှိသောအခါတွင်အထူးပင်စိတ်ထိခိုက်ခဲ့ရသည်။သူမသည်ခင်မွန်းတဲ့ကသစ္စာဖောက်သွားသည်ကိုမမှု။ငါမှသားရိတ်သမီးရိရှိသည်ဟုမာနထားခဲ့သည်။သို့သောသားနှစ်ယောက်သည်အိမ်မှနေကြသည်မရှိခြင်းအကြောင်းမျိုးမျိုးဖြင့်အိမ်မဝေးကွာလျက်ရှိကြသည်ဒီအထက်တွင်အာကိုရမလာအောင်မိသောသမီးကြီးကအိမ်ထောင်ခွဲသွားသည်အဆက်အသွယ်ဖျက်တောက်သွားသည်တော်ပါသေးသည်မထင်ထားသောသမီးငယ်ကိုလက်ကတုံးတောင်းဝေးပြုရသည်ဒီလိုအချိန်မျိုးတွင်သူမတို့မိသားစုတို့မတ်သက်တော်ဝင်လာသောအခါများစွာမှအားတက်ခဲ့သည်မတ်သက်တော်သည်စကားမပြောတတ်နားမကြားနိုင်ရှိတော်လဲလှုပ်တက်ကင်တတ်သည်လှုပ်ချင်ကင်ချင်သည်လောက်ချင်းကင်ချင်းရှိသည်ရင်းအပြင်ဤတငယ်မကသူမကိုမြေးတယောက်ပေးသည်ဒေါ်စောယုံတို့ချစ်ချရသည်ဤလိုရှိဟာမှမတက်တော်တည်သွားသည်စိတ်ထိခိုက်ရသည်ရင်းကြောင့်မတက်တော်အစားမနှင်းမြူရောက်လာသောအခါဖြေသာရသည်နန်းရင်သည်အစောကြီးကလေးကမနှင်းမြူကိုချစ်ခင်ခဲ့သူဖြစ်သည်ယခုလိုသူမတို့နှင့်အတူလာနေပြီးသူမတို့နှင့်အတူလှုပ်အတူအိပ်အတူစားသောအခါညစွာမှနှစ်ထောင်အားရဖြစ်ရသည်နန်းရင်သည်ငငယ်ကအလှပမက်မောလွန်းလာသဖြင့်စစောအိမ်ထောင်ကြမှာပဲဟုထင်ခဲ့ရတော့လဲယခုတက်တီအိမ်ထောင်မပြုတ်သေးပဲရှိသည်မိခင်နဲ့အတူနေသည်အိမ်ထောင်ရေးကိုစိတ်မကူးတကယ်သူရှိသည်ယခုအခါသူမ၏အသက်သည်30အတွင်းသို့ဝင်ခဲ့ပြီဖြစ်သည်သို့သောလှပဖွင့်ပြိုးဆဲပင်ရှိသည်အသက်20ကျော်အရွယ်ဟုသာထင်ရသည်ဒီမိန်းကလေးလှသည်ဒီမိန်းကလေးအိမ်ကြီးရှိသည်ဒီမိန်းကလေးလိမ်မာသည်ကိုရွှေနီနှင့်မောင်ရှူဝါတို့တရုတ်မြန်မာနေဆက်သို့တက်ရွှေ့သွားသည့်နောက်ပိုင်းတွင်တော်စောယုံသည်မိမပြိုကလေးနှစ်ဦးကိုသာအဖော်ပြု၍နေခဲ့သည်ရှင်နေကျော်ကိုနှစ်နီးပါးဖြစ်သည်သူတို့မိသားစုတွင်ယောက်ျားဟူ၍ဦးဦးသာရှိသည်သို့သောဦးဦးသည်ယခုမှ14နှစ်သာရှိသေးသည်ဖြစ်ဖြစ်မြမြောက်အားကိုးရသေးသည်မဟုတ်သို့သောဦးဦးသည်သူတက်ဆွမ်းတရွေတော့လှုပ်ရှားသည်ဤရှင်နေကျော်ကိုနှစ်အတွင်းတွင်သူတို့သည်သူတို့ဘာသာယက်တီခဲ့ကြသည်မိသူထံငားမြအကူကြီးဖြစ်ဖြစ်မြမြောက်မယူခဲ့ကြမခောင်ငယ်နှင့်မူနှစ်အိတ်တအိမ်ဖြစ်သည်မခောင်ငယ်နှင့်နိုင်ရင်သည်ညီအမဖြစ်သည်မကံနှင့်ဦးဦးသည်ညီအကိုဖြစ်သည်မောင်မျိုးသည်ဒေါ်စောယုံကိုယူသည်လေးစားခြင်းရှိသည်နန်းရင်ကိုခင်မင်တွေ့တာခြင်းရှိသည်ဒီအပြင်ကဒေါ်စောယုံတို့သည်မိသူနေမြပြောပါလောက်အောင်ကျေးဇူးခံကျေးဇူးစားမပြုခြင်းတရက်တရွာလုံးနှင့်ဆက်ဆိုင်သောကိစ္စများတွင်သာပါဝင်သည်တဦးချင်းအနေနဲ့ကသူတစ်ပါးအရေးကိုမခိုခြင်းဦးနှွဲမွန်သည်အိမ်မှထွက်သွားကလေးကအိမ်ချောင်းကိုမိထားခဲ့သည်ဒေါ်စောယုံနှင့်မိသူများအဆက်အသွယ်မပြုခဲ့ရွာသို့လည်းမပြန်ခဲ့မိုးကောင်းတွင်မောင်ရှိဝါနှင့်မထုံးရီကိစ္စဖြစ်ပေါ်ပြီးနောက်ပို၍အဆက်အသွယ်ပြတ်ခဲ့သည်ဦးနှွဲမွန်သည်ဂျိုးကြရွာအကြောင်း
ရိုးကြရွာမှာမိသားစုအကြောင်းစကားဆက်၍မျှမပြောတော့ကြည်သို့တော်လွန်ခဲ့သောသုံးနှစ်ခါမူမိတို့စိတ်ကူးပေါက်သည်မသိထော်ဆုံးယုံနှင့်နန်းရင်ကိုမိုးကောင်းတွင်သူတို့နှင့်အတူလာ၍လိုက်နေရန်လူလွတ်၍အကြောင်းကြားသည်မထုံကြီးကသဘောတူညီပြီးဖြစ်ကြောင်းလဲထဲ့သွင်းမှားကြားလိုက်သည်ထော်ဆုံးယုံသည်ဥနှဲ့မုံ၏ကန့်လန့်ချက်အတွက်မိတို့များတုံ့လောက်ခြင်းမရှိဘဲခေါင်းကိုသာရမ်းခါခဲ့သည်ထို့ပြင်ကမရကြီးမရငယ်မနေလိုကြောင်းဟုလဲဒေါ်နှင့်မပြောကြည်မရငယ်သဘောတူမှနေရမလားဟုလဲရံမတွေ့ကြည်မိတို့များဝေဖန်ပြောဆိုခြင်းမပြုကြည်ခေါင်းကိုသာရမ်းခါခဲ့သည်လွန်ခဲ့သည့်နှစ်ကတကြိမ်ထက်၍ကမ်းလှမ်းကြပြန်သည်ဤတကြိမ်တွင်လဲဒေါ်စောယုံကခေါင်းခါလိုက်သည်ဒေါ်စောယုံမလာလို့လင်းလဲရှိစီတော့နန်းရင်လာပါစေဟုပြောသည်ဒေါ်စောယုံကနန်းရင်သဘောနှင့်နန်းရင်ဟုဆိုသည်နန်းရင်သည်အစကတည်းကမထုံးကြီးအပေါ်တွင်မလိုမုန်းထားမရှိခဲ့ကြည်မထုံးကြီးကိုသဘောကျကြိုက်ညီခြင်းပင်ရှိသည်သို့သောမိခင်ကိုစွန့်ပြစ်၍ဖခင်ထံသို့မသွားရောက်ချေနန်းခင်ကမူဤကိုနှစ်အတွင်းတွင်ဒေါ်စောယုံတို့နှင့်တကြိမ်မြအဆက်အသွယ်မပြုခဲ့ရွာတို့လည်းမပြန်ခဲ့တုံငိမ့်ရှင်မရှိတော့ပြီဖြစ်၍သူမကကိုလူကြီးကိုအရင်ကထက်ပင်ပို၍ချဲ့လေခြင်းပြုနေသည်ကိုလူကြီးသည်နန်းခင်လက်ထဲမှအယုတ်တယုတ်သာဖြစ်သည်သို့သောသူသည်ယခုအခါမြို့မှာစည်ရည်ကြီးနန်းခင်ကစည်ရည်ကြီးကတော့မော်လိုက်ကြွားလိုက်သည်ဖြစ်ခြင်းမောင်မှာခက်ထန်လိုက်သည်ဖြစ်ခြင်းဒေါ်စောယုံသည်ခင်မွန်းတဲ့ကိုမိော့ထားပြီဖြစ်သည်တမီးကြီးကိုလျှလျူရှုထားပြီဖြစ်သည်တမီးငယ်နဲ့ချွေးမလောင်းနဲ့မြေးနဲ့သာအတူနေသည်မစောယုံကတော့တကယ်ကိုချီချူးစရာကောင်းတဲ့မိန်းမတစ်ယောက်ပဲလောကရန်ကိုကြင်ကြက်ခံနိုင်ပေတယ်သူ့အကြောင်းကိုကြားသိရပြီးသောအခါဗကြီးမုံကဒေါ်စောယုံကိုချီချူးလိုက်သည်ဒီလိုပါပဲဗကြီးမုံရဲ့ဒေါ်စောယုံကပြောင်ဖူးဘက်စလိတ်ကိုရှိုက်ဖွာရင်းတင်ငိန်သောလေတံဖြင့်ပြောသည်သူမသည်ငကိုကမှပိမ့်ပိမ့်ပပသာဖြစ်သည့်အလျောက်၊ကျမရင်မကောင်းလာသည့်အလျောက်၊၁၅နှစ်ကာလမြအခက်အခဲအချင်းချက်များကိုကြော်ဖြတ်ခဲ့ရသောအခါအသက်50ကျော်၍60အနားနီးလာသောအခါသူမသည်အဘယ်မျှပင်စိတ်သက်ကြန့်ခိုင်စေကမူရုပ်ဤပြောင်းလဲမှုကတော့ရှိကြသည်။ဒေါ်စောယုံသည်အဖွားကြီးတစ်ယောက်ပင်ဖြစ်နေပေပြီးသို့သောမျက်နာတည်ကြည့်သည်အတန်ငြိမ်သက်သည်ထို့နောက်သူတို့ကဗကြီးမုံတို့အကြောင်းမေးသည်ဗကြီးမုံသည်တစ်ဖက်ရေပူပူကိုတစ်ခွက်ပြီးတစ်ခွက်တောက်ရင်းစကားကိုအလင်းမပြတ်ပြောသည်ငါတို့လည်းကြိုင်းခွင်တိုက်ပွဲပြီးတဲ့နောက်မှာရန်သူကိုအလုံးရင်းနဲ့ရင်မဆိုင်နိုင်တော့ဘူးဝန်းတူစောပွားလေးရဲ့တက်တွေဟာမန်စီကနေတောင်သုံးလုံးအထိဆုတ်သွားကြတယ်မုံငင်းတက်တွေနဲ့ပေါင်းတယ်တို့ကတော့တောင်လေးလုံးတဝိုက်မှာလှဲ့ပတ်ပြီးရန်သူကိုခံတယ်နှင်းမြူသွားပြီးသုံးလလောက်အထိတို့တောင်လေးလုံးတဝိုက်မှာရှိနေတယ်မပြိုင်ဖြူရဲ့တက်တွေဟာအင်မတန်ရဲရင်နဲ့တက်မူးတွေကလည်းတော်ကြပါပြီတဲ့။နှုတ်ပေမဲ့သုံးလအတွင်းမှာပဲတို့ဘက်ကတက်မူးကောင်းတစ်ယောက်ဆုံးခဲ့ရတယ်။စောနွဲ့နဲ့ဘိုးရက်ခပဲ။မပြိုင်ဖြူဟာစောနွဲ့နဲ့ဘိုးရက်ခကြဆုံတဲ့အတွက်အတော်ကိုစိတ်ထိခိုက်တယ်။ဘိုးရက်ခဟာသူ့မျက်နှာလွဲရတဲ့လက်ထောက်တက်မူးတစ်ယောက်ဖြစ်တယ်လို့စောနွဲ့ကသူ့ချစ်သူမဟုတ်လား။တို့တက်တွေကိုတကယ်တမ်းအုပ်ချုပ်မဲ့လူဆိုလို့ငါနဲ့မပြိုင်ဖြူပဲရှိတော့တယ်။မပြိုင်ဖြူမှာတိုင်ပင်စရာဆိုလို့ငါနဲ့မပြိုင်ဖြူပဲရှိတော့တယ်။ဝန်းတို့တက်တွေတရုတ်ပြည်ထဲဝင်သွားတဲ့နောက်မှာတို့လည်းတောင်လေးလုံးနေမှာမနေနိုင်တော့ဘူး။နေဆက်ကိုလိုက်ကြရတော့တာပဲ။ပထမတော့တို့ဟာအရှိစမားမှနေတယ်။နောက်တော့စတုံးဘက်မှာမိုးကောင်းတက်တွေရောက်နေတဲ့ကြားလို့တို့လိုက်သွားတယ်။အဲ့ဒီမှာတို့ရွှေနီရွှေဝါတို့နဲ့တွေ့ရတာပဲ။တို့ရောက်သွားတဲ့အချိန်မှာစတုံးစမားနဲ့မြစ်ဖြားမှာတိုက်ပွဲတွေပြင်းထန်နေတယ်။စတုံးတက်တွေနဲ့ပြပြားကချင်တက်တွေဟာအင်္ဂလိပ်ကိုအပြင်းထန်တိုက်ထုတ်နေကြတယ်။တို့ရောက်ပြီးမကြခင်မှာပဲတိုက်ရတဲ့စတုံးတိုက်ပွဲနဲ့မြစ်ကြီးနားတိုက်ပွဲဟာရာဇဝင်မှာစာတင်လောက်တယ်ကွ။စတုံးတိုက်ပွဲမှာအင်္ဂလိပ်ဘက်ကလူတရာကျော်ကြတယ်ကွ။မြစ်ကြီးနားတိုက်ပွဲကတော့ဆင်ရိုင်ဝါခေါင်းဆောင်နဲ့စမားကချင်တွေရဲ့အောင်ပွဲပဲကွ။တမျိုးလုံးကိုစီးမိပြီးရန်သူတရားယုံ၊ရန်သူမြို့ဝင်ယုံ၊ရန်သူကျေးနံယုံနဲ့အခြားရန်သူအဆောက်အုံတွေအားလုံးကိုမီးရှို့ပစ်လိုက်နိုင်တယ်။ရန်သူအကြဆုံးလဲအတုံးယုံမော့ကွတို့ဟာနေဆက်ရောက်ပြီး၅နှစ်လောက်တော့ရန်သူကိုကောင်းကောင်းတိုက်နိုင်သေးတယ်ကွတို့ဗိမဲ့တို့ဟာတဖြည်းဖြည်းနဲ့အင်အားနေပါခဲ့ရတယ်ရန်သူဘက်ကလူသူလက်နဲ့လူတလောက်ရနေပြီးတို့ဘက်ကတော့တတိတိရော့ခဲ့ရတယ်တချို့ကလည်းတိုက်ပွဲမှာကြတယ်တချို့လည်းဖျားနာငတ်ပြက်ပြီးတေးရတယ်တောတောင်ကအင်မတန်ကြမ်းတမ်းနာကွတချို့လည်းစိတ်ပြက်ပြီးမြေပြန့်ကိုပြန်ပြေးကြတယ်ကွရန်သူကလည်းပြည့်ရဲ့ဝေဝုများတယ်ကွတဖက်ကလူအားလက်နဲ့အားနဲ့တိုက်တယ်လို့တဖက်ကမြူတယ်ချော့တယ်ဆွဲတယ်ကွသူတို့ဘက်ကိုဝင်ရင်စွန့်ဝေပေးတယ်ရာထူးပေးတယ်နောက်ပြီးတော့နေချားကိုတို့အသုံးမပြုနိုင်အောင်တရုတ်အစိုးရနဲ့နေချားကိစ္စဆေးဆက်ဆွေးနွေးတယ်ကွတရုတ်ကလည်းသူတို့ပြည်တွင်းရေးနဲ့သူတို့ရှုပ်နေလို့အင်္ဂလိပ်နဲ့အချင်းများခြင်းပုံမရဘူးကွတ
တို့ကိုကံကောင်းမှုမလက်ခံပေးမယ်ထိထိရရောက်တော့အကူအညီမပေးနိုင်ဘူးကွယ်နောက်ဆုံးတော့တို့ဟာအင်္ဂလိပ်တပ်ကိုမလွဲသာမှတိုက်တယ်တတ်နိုင်သမျှရှောင်ရတယ်ကွယ်မြန်မာပြည်မှာအနေနဲ့ပြီးတရုတ်ပြည်ဘက်မှာခိုအောင်နေရတာကများလာတယ်အဲ့ဒီတော့အခြေအနေကပိုပြီးဆိုးလာတာပေါ့ကွယ်အင်္ဂလိပ်ဘက်ကမှွေမဲပြည်ပြန့်ကိုပြန်မပြေးပဲနေဆက်မှာကြံနေတဲ့လူတွေဟာလည်းတဖြည်းဖြည်းနဲ့အင်္ဂလိပ်ကိုမတိုက်ချင်တော့ဘူးတရုတ်ပြည်ဘက်မှာပဲခိုအောင်ပြီးနေကျင်ကြတော့တယ်တချို့ကတော့အဲ့ဒီနယ်ကမိမတွေနဲ့အိမ်ထောင်ကျပြီးတောင်ယာလောက်ကင်စားကြတယ်။တချို့ကတော့အရက်တောက်ဘိန်းစားမိမပွေနဲ့စိတ်ပြက်စရာပေါ့ကွယ်။တချို့ဆိုရင်နေသူနေသားတွေကိုအမျိုးမျိုးနှိပ်စက်ညှဉ်းပန်းကြတယ်ကွယ်။လူကြရက်ကြတယ်ကွယ်။မိမတွေကိုဗလက်ကာယာပြုကြတယ်ကွယ်။ခဏခဏအတိုင်းအတော်ခံရတယ်။ရော်ရတယ်။အေးအေးယူရတယ်ကွယ်။တချိန်ကသူရဲကောင်းတွေဟာဖြစ်ချင်တိုင်းဖြစ်နေတော့တာပဲကွယ်။ဒီလိုဗျံမတာဖြစ်လေရန်သူကိုနိုင်အောင်တိုက်ဖို့ခဲရင်လီပါကြာရင်တို့ဟာလေခွဲကြီးလိုနေရတော့မဲ့အခြေပဲကွနောက်ဆုံးတော့တို့ဟာကိုယ့်ရဲ့ကိုယ်ဒီသားပြန်ဖို့ဆုံးဖြတ်ကြတယ်တို့ဟာသူများနေမှာကလေးကွာဖြစ်နေမဲ့အစားတော့ကိုယ်နေမှာဘာဖြစ်နေနေကောင်းသေးတာပဲကွဒီနေရာမှာမဆောယုံရဲ့သားကြီးမောင်ရွှေနီဟာအင်မတန်ချီးကျူးစရာကောင်းနေကွအရင်တုန်းကကြုတ်ကြားဘူးတာကဒီတငယ်ဟာအရက်သမားစက်သမားလို့ကိုတို့ဗိမဲ့သူကနည်းနည်းမှစိတ်အားမရော့ဘူးနည်းနည်းမှကိုကျင့်တရားမပြတ်ဘူးသူကပဲအားလုံးကိုထိန်းထိန်းသိမ်းသိမ်းလုပ်ရတယ်ကွကြည်ကြမမက်လုပ်ရတယ်ကွအေးသူကလဖိုင်လာနဲ့လပြကံမအကြောင်းပြောတယ်ကွအဲ့ဒီကချင်းကလေးနှစ်ယောက်ကိုတို့အများလာတော့ကတခါတခါတွေ့ဘူးတယ်ကွသူတို့အားလုံးနေဆက်ကိုထတ်ရွှေ့ဖို့ဆုံးဖြတ်ခဲ့ကြတော့ကလဖိုင်လာနဲ့လပြကံမျိုးကသဘောမတူဘူးဆိုပဲကွသူတို့ကကိုနေမှာပဲကိုလူတွေနဲ့တေတူရှင်မကွာတိမ်မဲဆိုပဲကွဒါဟာမှန်နေကွတို့ဟာသူများနဲ့သူများနိုင်ငံကိုအာမကိုသိမ့်ဘူးမောင်ရွှေနီကလဖိုင်လာတို့စိတ်ကူးမှန်ချောင်းပြောတယ်ကွတို့နေမှာပြန်ပြီးအင်္ဂလိပ်ကိုတေးတဲ့အထိတိုက်ဖို့ပြောတယ်ကွတို့အားလုံးသဘောတူကြတယ်တို့အားလုံးဆိုလို့အများကြီးမထင်နဲ့ကွလူ၁၀ယောက်ပဲကွပြောရအောင်မေပါအဲ့ဒီ၁၀ယောက်ထဲမှာမောင်ရွှေဟာမပါဘူးကွမပြိုင်းဖြူရဲ့လူတွေမပါဘူးမပြိုင်းဖြူမှာလူ၂၀လောက်ရှိသေးတယ်သူတို့အားလုံးပါရင်တော့တို့အစုဟာလူ30ကျော်မှာပါ။နို့ပေမဲ့မောင်ရှိဝါကမလိုက်ဘူးဆိုတော့မပြိုင်းဖြူကလည်းကြံရစ်ခဲ့တာပါကွယ်။မပြိုင်းဖြူဟာမောင်ရှိဝါအပေါ်မှာအင်မတန်တန်ရောစင်ကြီးတယ်ကွ။မောင်အရင်တယောက်လိုပဲခင်းရှားတယ်။တို့အသက်သခင်ဖြစ်ခဲ့ဘူးတဲ့မဟုတ်လားကွ။နို့ပေမဲ့ကွမောင်ရှိဝါဟာနည်းနည်းမှမကောင်းဘူးကွ။တခါတခါမှတို့များဟာဒီတငယ်အကြောင်းကိုစဉ်းတော့မစဉ်းစားတတ်တော့ဘူးကွ။ဒီတငယ်အကြောင်းကိုတို့များမပြောတော့ဘူးလို့အောက်မေ့ခဲ့တယ်။မစောယုံစိတ်ဆင်းရဲတာလည်းမမြင်ချင်ဘူးနင်းမြူစိတ်ဆင်းရဲတာလည်းမမြင်ချင်ဘူးလို့ပေမဲ့မပြောလို့လည်းပြီးမှမဟုတ်ဘူးကွတခါမပြောတခါတော့ပြောရမှာပဲတရားနေ့သာဖြေကြဖို့ကွမောင်ရှိဝါကိုတို့များအင်မတန်ထင်ခဲ့တယ်ကွဒီတငယ်ဟာတသိရှိတယ်တီတက်နေသူ့အဖိုးလိုပဲလာလိုက်မယ်လို့ထင်ခဲ့တယ်လို့ပေမဲ့ဘလို့ဖြစ်သွားတယ်မသိပါဘူးကွနေဆက်မှာသူ့ကိုတွေ့ရတော့တို့များအတော်စိတ်ပြတ်မိတယ်မိမတွေနဲ့ခဏခဏရှုပ်ရှုပ်ရှက်ရှက်ဖြစ်တယ်။တို့များလည်းပြောတာပဲမရဘူး။သူ့ကိုကလည်းပြောတာပဲမရဘူး။ညီအကိုချင်းနှစ်ခါသုံးခါတတ်မယ်ဖြစ်မယ်ဖြစ်ကြတယ်။မပြိုင်ဖြူကလည်းပြောတာပဲမရဘူး။အပြိုင်ဖြူဟာမောင်ရှူဝအပေါ်မှာအင်မတန်စိတ်ရှည်လက်ရှည်တီးခတ်နေကွ။အပြိုင်ဖြူဟာအင်မတန်စိတ်ထားမြင့်မြတ်တဲ့မိန်းကလေးကွ။သူကမောင်ရှူဝကိုသာမဟုတ်ဘူး။နင်းမြူကိုလည်းညီမအရင်လိုချစ်ရှာတယ်။မောင်ရှူဝအတွက်နင်းမြူစိတ်ဒုက္ခရောက်နေတာကိုသူနည်းနည်းမှမကြည့်ရဘူး။ဒီကြောင်ခဏခဏပြောတယ်နေဆက်ကိုရောက်လို့မောင်ရှိဝါနဲ့တွေ့တုံးပဲမပြိုင်ဖြူကမနှင်းမြူကြောင်ပြောပြတယ်ပေါ်မန်းတို့မရှိတော့ဘူးမနှင်းမြူအခုကြိုးကြရောက်နေပြီလို့ပြောခဲ့တယ်လို့ပြီးမယ်မောင်ရှိဝါကဘာမှပြန်မပြောခဲ့ဘူးသူထင်ရသူဆိုင်နေတာပဲနောက်ဆုံးတော့မပြိုင်ဖြူကသူ့ကိုကြိုးကြရွာပြန်ဖို့ပြောခဲ့တယ်သူကလက်မခံဘူးတို့ပြန်ခါနီးမှလည်းတို့အားလုံးဝိုင်းပြီးမောင်ရှိဝါကိုလိုက်ခဲ့ဖို့ပြောတယ်သူကခါခါတီးတီးညင်းတယ်ကျိုးကဂျိုးကြမှာနင်းမြူစောင့်နေတဲ့အကြောင်းပြောတယ်။သူကဂျိုးကြမှာနင်းမြူရှိနေသမျှဂျိုးကြကိုမပြန်ဘူးလို့ပြောတယ်။ဘလောက်ခက်တယ်လဲကွယ်။မပြိုင်ဖြူဟာအစကတော့ဂျိုးနဲ့အတူလိုက်ဖို့ပဲ။နောက်တော့မောင်ရှိဝါတယောက်တည်းထားခဲ့လို့မဖြစ်ဘူး။မောင်ရှိဝါစိတ်ပြောင်းတဲ့အထိသူစောင့်ခေါ်မယ်ဆိုပြီးနေရစ်ခဲ့တယ်။ဒီနေရာမှာမောင်ရှိဝါနဲ့မပြိုင်ဖြူချောင်းကိုနင်းမြူသိထားအောင်နည်းနည်းတော့ပြောပြရအောင်မယ်ကွယ်။မောင်ရှိဝါဟာနေဆက်တစ်လျှောက်မှာမိမတစ်ယောက်ပြီးတစ်ယောက်ပြောင်းပြီးပွေနေတာပဲကွယ်။အချို့ကလည်းလွတ်လွတ်လပ်လပ်ကွယ်အချို့ကလင်းရှိမရကွယ်သူကတော့ဘယ်သူ့ကိုမှအတီးရယ်မဟုတ်ဘူးကွယ်ပထမကတော့မိမတွေကလည်းသူ့ကိုယုံကြည်ကြတာပေါ့ကွယ်သူကရုပ်ချောလူမဟုတ်လားလူငယ်လူရွယ်မဟုတ်လား
သူကနောက်ဆုံးဘယ်ထိကဲလာတယ်လဲဆိုရင်မပြိုင်ဖြူကိုတော့တလွဲတချို့ကြံ့နေကွပထမတော့အသာတကြီးပြောတာပေါ့ကွဒီတော့မပြိုင်ဖြူကရှင်းရှင်းပဲပြောတယ်ကွသူ့အနေနဲ့မောင်ရှိဝါကိုငင်းစရာမရှိဘူးလို့ပေမဲ့သူဟာစောနှွေရဲ့မျက်နှာကိုကြည့်ရမယ်တဲ့စောနှွေဟာသူ့ကိုအင်မတန်ချစ်တယ်တဲ့နောက်တစ်ချောင်းကတော့သူဟာနှင်းမြူကိုညီမအရင်လိုချစ်တယ်တဲ့နှင်းမြူစိတ်ဆင်းရဲတာကိုသူမမြင်ချင်ဘူးတဲ့နှင်းမြူဟာမောင်ရှိဝါကိုသစ္စာရှိရှိမြတ်တာကြီးကြီးနဲ့ချစ်တဲ့မိန်းမတရားဟုတ်တယ်ဒီလိုမိမမျိုးကိုစိတ်ဆင်းရဲအောင်သူမလုပ်ဘူးတဲ့သူကကူညီဖို့သာရှိတယ်တဲ့သူ့စေနာကမောင်ရှိဝါနဲ့နှင်းမြူပေါင်းစီခြင်းနဲ့တဲ့ဒီလိုပေါင်းကြရအောင်သူအတတ်နိုင်ဆုံးစူးစမ်းမယ်တဲ့ပြောရအောင်မေကွယ်မောင်ရှိဝါဟာအသာတကြီးပြောမရတဲ့နောက်မှာတခါတော့အရက်တွေမူးပြီးမပြိုင်ဖြူကိုအနိုင်ထက်ပြုဖို့စူးစမ်းတယ်ဒါပေမဲ့ဘာနေမလဲကွယ်ဟိုမင်းကလေးကသစ္စာလည်းရှိတယ်တသိလည်းရှိတယ်ရိုးရိုးချိန်ဆိုရင်တော့သူဟာမောင်ရှိဝါကိုနိုင်အောင်တိုက်ချင်မှတိုက်နိုင်မယ်။နို့ပေမဲ့မောင်ရှိဝါကမူးနေတော့သူကမောင်ရှိဝါကိုအလွယ်တကူပဲခုခံနိုင်ခဲ့တယ်။သူ့ကိုသူကာကွယ်နိုင်ခဲ့တယ်။မပြိုင်ဖြူဟာအဲ့ဒီလောက်တော်တဲ့မင်းကလေးပါကွယ်။သူ့အပေါ်မှာတော့နှင်းမြူဘလို့မှအဖြစ်မမြင်နဲ့။သူကနှင်းကောင်းချိုးကိုလိုလားတဲ့မင်းကလေးတစ်ယောက်ပဲ။အင်းမောင်ရှိဝါလည်းအမူးပြေတော့သူမှားပါပြီဆိုပြီးမပြိုင်ဖြူကိုတောင်းပန်တယ်။မပြိုင်ဖြူကဘလို့မှဖွေမြူပါဘူး။မောင်လုံးနမလိုပဲဆက်ဆံသွားဖို့ပြောတယ်။ဒီနောက်တော့သူဟာမပြိုင်ဖြူကိုမကောင်းတဲ့စိတ်နဲ့မကြံတော့ဘူး။တိတ်လည်းအတွေ့မခံတော့ဘူး။တက်နိုင်သမျှရှောင်းနေ။နို့ပေမဲ့မပြိုင်ဖြူကတော့စေနာမပြတ်အခင်မပြတ်ပဲအရင်ကလိုပဲခေါ်တယ်ပြောတယ်လိုက်လံဆောက်ရှောက်တယ်။ဘယ်ထိတော်လဲဆိုတော့တို့အများပြန်ကြတဲ့အချိန်မှာမပြိုင်ဖြူဟာလိုက်ချင်တယ်။ပြည်ပြတ်မှပြန်ပြီးအားသစ်စုပြီးအင်္ဂလိပ်ကိုတိုက်ချင်တယ်။နို့ပေမဲ့မောင်ရှိဝါကိုတယောက်တည်းဆိုပြီးနေရစ်ခဲ့တယ်။ဒါနဲ့တမျက်နှစ်ကစောင်းဥပောက်အချိန်မှာငါရဲ့မောင်ရွှေနေရဲ့တခြားလူ၈ယောက်ပဲလွင်ပြန့်ကိုဆင်းကြတယ်။လို့ပေမဲ့ငါတယောက်တည်းလွင်ကိုရောက်လာတယ်ကွ။ဘာပြုလို့လဲဆိုတော့တိုးကအင်္ဂလိပ်တို့နဲ့နားလည်မှုယူပြီးပြန်လာတဲ့သူတွေမဟုတ်ပဲကို။သူတို့ကိုတိုက်ဖို့ပြန်လာတဲ့လူတွေကိုတိုးလူစုပြန်လာတာကိုအင်္ဂလိပ်တွေကအစောကြီးကလေးကသိနေကြတယ်ကွ။သူတို့တချို့တွေကနေရာတကာမှာရှိနေတာကိုကွ။အင်္ဂလိပ်တပ်တွေကတိုးလာမဲ့နေဆက်ကနေစောင့်ပြီးတိုက်တယ်။တို့လေသူတို့ကိုအတင်းတိုက်ပြီးမြမပြည်ထဲဝင်ခဲ့တယ်ဒီနောက်မှာအင်္ဂလိပ်တပ်တွေဟာတို့နောက်ကထက်ချက်လိုက်တိုက်တယ်တို့ကသူတို့ကိုမလွဲသာမှပြန်တိုက်တယ်ဘာပြုလို့လဲဆိုတော့တို့ရည်ရွယ်ချက်ကမိုးကောင်းနဲ့ရောက်ဖို့ကိုသူတို့နဲ့လမ်းမှာတိုက်ပြီးတက်ပြောက်သွားဖို့မှမဟုတ်ပဲတို့ဟာတောနဲ့တောင်ချင်းချမ်းကသွားကြတယ်အဲ့လိုရှောင်သွားတာကိုပဲသူတို့နဲ့ခဏခဏစုံရတယ်တခါတိုက်ပွဲဖြစ်တယ်ဆိုရင်လည်းသူတို့ဘက်ကတယောက်နှစ်ယောက်ကြံ့ရစ်ကြတာပဲမကြံအောင်ဒံရတော့ရတာပဲအဲ့ဒီဒံရရတဲ့လူဟာချက်ချင်းမသိပေမဲ့လမ်းကြီးမှာဆေးဝါးမကောင်းတာကတကြောင်ပင်မနာကတကြောင်ကြောင့်ပေးတာပဲဒီလိုနဲ့နောက်ဆုံးမှာငါတယောက်ပဲကြံတော့တာပဲမောင်ရွှေနီဟာခီးတဝက်လောက်မှာကလေးကရန်သူလက်ချက်နဲ့ကြားခဲ့ရတယ်တခုတော့ရှိတယ်ပေါ့ကွယ်သူတေရတာဟာမျက်တော့တေခြင်းမှာကောင်းတော့တေခြင်းမှာသူရဲ့ကောင်းတယောက်ရဲ့တေခြင်းပဲကွယ်တို့များလဲကန်ကောင်းလို့မသေးပဲကွယ်ကျောမှာဒံရရပြီးတောထဲမှာ၃ရက်လောက်လဲနေတာပဲတောလိုက်ထွက်တဲ့ကချင်နေနဲ့တွေးလို့သာအသက်မသေးတာပါကချင်မုတ်ဆိုးတွေဟာကောင်းကြပါရဲ့ကွယ်ငါ့ကိုသူတို့ရွာခေါ်သွားပြီးဆေးဝါးကောင်းကောင်းနဲ့ပြုစုကြတယ်ငါဒံရပြအောင်တနှစ်လောက်ကုသရတယ်ငါအကြောင်းကိုသူတို့သိသွားတော့သူတို့စီမှာပဲနေဖို့ပြောကြတယ်သူတို့နဲ့အတူတူလက်တွဲပြီးအင်္ဂလိပ်ကိုတိုက်ဖို့ပြောကြတယ်သူတို့ဟာအခုတည်းထိအင်္ဂလိပ်ကိုတိုက်နေကြတဲ့လူတွေပဲကွယ်တို့ဗီမဲငါကမိုးကောင်းမြေပြန့်ကိုအခြေပြုကျင်တဲ့စိတ်ရှိလို့ဒီကိုရောက်အောင်လာခဲ့တယ်။ပတ်စောယုံတို့နှင်းမြူတို့နဲ့တွေ့ပြီးမောင်ရွှေနီတို့မောင်ရွှေဝါတို့တည်င်းလဲပြောရအောင်မကွယ်။ဒါပါပဲကွယ်။တို့များဟာသူများနဲ့သူများနိုင်ငံမှာခိုနေလို့တော့အိုပြီးတေယုံပဲရှိမယ်။ကို့နဲ့ကို့လူမျိုးရဲ့ကောင်းကျိုးဘာမှဖြစ်မှာမဟုတ်ဘူး။တို့များအပေါ်မှာမတရားအုပ်ချုပ်မင်းလုပ်နေတဲ့အင်္ဂလိပ်တွေကိုတိုက်ချင်ရင်တို့နဲ့တို့မြေကနေပြီးတို့လူတွေစုစုစည်းစည်းနဲ့တိုက်မှပဲရမယ်။မတရားမင်းလုပ်နေတဲ့အောက်မှာတော့မနေနိုင်ဘူးကွ။တေးတဲ့အထိတိုက်ရမှာပဲ။နို့ပေမဲ့ကွတို့များကတေခါနီးနေပြီးနောက်ဖြစ်လာတဲ့လူငယ်လူရွယ်တွေကိုအားကိုးရမှာပဲ။မောင်မျိုးတို့ကိုအားကိုးရမှာပဲကွ။အခန်း66မောင်မျိုးကရုတ်တရက်မေးလိုက်သည်။မမနိုင်ရင်ဘာဖြစ်လို့အခုထက်ထိအိမ်ထောင်မပြုတ်သေးတာလဲ။နိုင်ရင်လန့်သွားသည်။ခြေလန်းပြတ်သွားသည်ပြီးမှညင်သာစွာပြုံး၍မောင်မျိုးကဘာများစိတ်ကူပေါက်လို့လဲကွယ်ကျွန်တော်သိကျင်လို့ပါအိမ်ထောင်ပြုတ်တယ်ဆိုတာကိုပြုတ်ချင်တိုင်းပြုတ်လို့ရတာမှမဟုတ်ပဲကွယ်ကိုကိုကြိုက်မဲ့လူလည်းရှိရအောင်မယ်ကိုကလည်းသူ့ကိုကြိုက်ရအောင်မယ်မမနိုင်ရင်ကိုကြိုက်တဲ့လူတွေကအများကြီးပါမမနိုင်ရင်ကသာဘာဖြစ်လို့သူတို့ကိုပြန်မကြိုက်တယ်လဲကျွန်တော်မပြောတတ်ဘူးနိုင်ရင်ကမောင်မျိုးကိုမျက်ဆောင်ထိုး၍ကြည့်လိုက်သည်
ဒီကောင်လေးရဲ့စိတ်တွေအစမ်းတကျယ်ဖြစ်နေပါလားအမလေး तू ကကောင်ကလေးမှမဟုတ်တော့ပဲအသက်20ပြည့်ခဲ့ပြီကောမပြောတတ်တဲ့အကြောင်းကိုဘာပြုတ်လို့ပြောနေတယ်လဲမောင်မျိုးရဲ့မောင်မျိုးကအတန်ကြာတိတ်နေသည်တက်ပြင်းချသည်အင်းပါမပြောတတ်တာကိုမပြောတာပဲကောင်းနေကောနို့ပြီးတော့ကျွန်တော်တို့မှလှုပ်ရှားရရှိသေးတယ်မလားနန်းရင်ပြုံးနေသည်တရားကထောင်းကိုရောက်တော့မယ်ဒိန်းကနီးနဲ့စကားပြောလို့အဆင်ပြေရင်တော့ကျွန်တော်တို့မှအားတော်တောက်မှားပြီဒိန်ခန်ဒီမှာလူတော်တော်များများရှိတယ်အဆင်ပြေပါလိမ့်မယ်သူကကိုရှင်ဝါနဲ့အတော်ခင်တာပဲနန်းရင်ကတူတူပြောသည်ထို့နောက်သူတို့နှစ်ယောက်စကားမပြောတော့နန်းရင်နဲ့မောင်မျိုးသည်ငွေထည်ပစ္စည်းများလိုက်လံရောင်းချသည့်အနေဖြင့်ရွာစဉ်လှည့်နေခဲ့သည်မှာတလနီးပါရှိပေပြီတကယ်တော့သူတို့သည်လူသူလက်နဲ့စုနေကြခြင်းဖြစ်သည်အကယ်၍တစောင်းမုံလားကွယ်နီးညာကအချိုးကြရွာတဲ့သို့ဘာကြီးမုံသာရောက်ရှိမလားကယခုလောက်ဆိုလျင်မောင်မျိုးသည်ခခုခရောက်တွင်ရောက်ရှိနေပေပြီခခုခရောက်မှာမခောင်ငယ်ဤရွာဖြစ်သည်မခောင်ငယ်သည်မကံလူလားမြောက်ပြီးဖြစ်၍ရွာသို့ပြန်ရန်ဆုံးဖြတ်သည်ယခုအခါတွင်ခခုခရောက်သည်ကချင်တော်လန်ရေးသမားများဤပဟုချက်မှဖြစ်သည်မဖိုင်လာသည်ခခုခရောက်ကိုအခြေပြု၍နေချေစနစ်ကိုဆန့်ကျင်နေသည်အင်္ဂလိပ်တို့ဤအာနာဆက်သည်ခခုခရောက်နယ်သို့ယခုထက်တိုင်းမရောက်နိုင်ပေရှိသည်ဒီလိုအချိန်မျိုးတွင်သူမ၏သားသည်သူမတို့နေတွင်ရှိနေသင့်သည်ဟုမခောင်ငယ်ကယူဆသည်မကံကိုကချင်တမျိုးလုံးကပိုင်းဆိုင်ချောင်းပြသရမည့်အချိန်ဖြစ်သည်မကံကလည်းဂျိုးကြရွာဂျိုးကြချောင်းနဲ့ဂျိုးကြတောင်ကိုခင်မင်တွေ့တာလျက်ရှိနေပြီးမှန်တော်လဲမိမိ၏အမျိုးဆွေများရှိရာသို့သွားရောက်ရန်ကိုစိတ်အားထက်သန်လျက်ရှိသည်ဤတွင်မောင်မျိုး၏ပြဿနာပေါ်ပြန်သည်တော်စောယုံကသူတို့နှင့်နေစီရန်ပြောသည်မခောင်ငယ်ကအတူလိုက်ပါရန်ပြောသည်မောင်မျိုးသည်အထက်ထက်ဖန်ဖန်စဉ်းစားပြီးနောက်မခောင်ရွယ်နှင့်လိုက်ရန်ဆုံးဖြတ်သည်အကြောင်းမူခခုခရောက်သည်ယခုထက်တိုင်အင်္ဂလိပ်များမရောက်မပေါက်သေးသောဒေသဖြစ်သည်သူသည်လဖိုင်လာကိုတစ်ချိန်တစ်ခါသာမြင်ဖူးတွေ့ဖူးယုံဖြင့်လေးစားကြည့်ညိုခြင်းရှိခဲ့သည်သူသည်လဖိုင်လာ၏တက်တွင်ပါဝင်လျက်အင်္ဂလိပ်ကိုတိုက်မီဟုစိတ်ကူးရှိထားသည်သည်အရင်ကတည်းကပင်သူသည်လဖိုင်လာနှင့်လပြားကံလိုတက်များရှိရာသို့လိုက်သွားရန်စိတ်ကူးရှိခဲ့သည်ကိုရွှေနီနှင့်မောင်ရှိဝါတို့ရှိရာတရုတ်ပြည်နယ်ဆက်သို့လိုက်သွားရန်ကြံစီခဲ့သည်အထာမမြောက်သေး၍သာဖြစ်သည်ယခုကဲ့သို့မခောင်ငယ်သွားပြီဆိုသောအခါသူကကချင်တောင်ပေါ်သို့တက်ရန်ဆုံးဖြတ်လိုက်သည်တရုတ်ပြည်နယ်ဆက်ကိုဆွန့်လွတ်လိုက်သည်သို့ဖြင့်ထိုနေ့ညကလူရွယ်သုံးဦးသည်ဂျိုးကြရွာအရှိတရာတွင်တိတ်ဆိတ်စွာထိုင်နေခဲ့ကြခြင်းဖြစ်သည်သူတို့သည်နောက်တစ်နေ့တွင်ခွဲခွာကြရတော့မည်ဖြစ်သည်ဦးဦးတယောက်တည်းကြံရစ်ခဲ့မည်ဖြစ်သည်သို့သောဘာကြီးမုံရောက်လာသဖြင့်အချိန်များပြောင်းလဲသွားသည်မိုးကောင်းဒီသားကိုအခြေခံ၍အင်္ဂလိပ်ကိုတိုက်ရန်ဘာကြီးမုံတွင်အကြံစီရှိသဖြင့်မောင်မျိုးသည်ဒေါ်စောယုံအိမ်တွင်နေရသည်။နောက်တစ်နေ့တွင်မခောင်ငယ်နှင့်မကံသားလျင်အရှိမြောက်ဘက်တောင်တန်းများစီသို့ဦးတည်၍ထွက်သွားကြသည်။ဘာကြီးမုံကလပိုင်လာနှင့်လပြကန်တို့ထံမှာကြားစရာရှိသည့်များကိုမခောင်ငယ်နှင့်မှာကြားလိုက်သည်။အင်္ဂလိပ်ကိုပူပေါင်းတိုက်ခိုက်ရေးနှင့်ဆက်လင်း၍ပင်ဖြစ်သည်။ဒီနောက်တွင်ဘာကြီးမုံမောင်မျိုးနှင့်နန်းရင်တို့သည်လက်နက်လူသူစုဆောင်ရေးနှင့်တိုက်ရေးခိုက်ရေးတို့ကိုအပူတပြင်းဆွေးနွေးကြသည်ချက်ချင်းလက်ငင်လှုပ်ဆောင်ကြသည်ပကြီးမုံ၏အစီအစဉ်မှာလူသူလက်နက်များကိုတိတ်တဆိတ်စုဆောင်ရန်ဖြစ်သည်မိုးကောင်းမြို့ကိုရုတ်တရက်သိမ်းပိုက်ရန်ဖြစ်သည်မိုးကောင်းမြို့ကိုရမှတပ်များအတိလင်းထူထောင်ဖွဲ့စည်းမည်သို့ဖြင့်သူတို့သည်အစပိုင်းတွင်ရှိုးဝဲတိတ်သိမ်းစွာလှုပ်ဆောင်ကြရမည်ဖြစ်သည်သူတို့ဤအကြံစီမပေါက်ကြအောင်အထူးကူးပြုရမည်။သူမသားလင်မိုးကောင်းကိုရန်သူဤအလက်တွင်တင်းယူနိုင်မည်ဖြစ်သည်။မောင်မျိုးနှင့်နန်းရင်သည်ငွေထည်ပစ္စည်းများကိုလိုက်လံရောင်းချသည့်အနေဖြင့်ရွာစဉ်လှည့်သည်။မိုးကောင်းမျိုးတွင်သို့အကြိမ်ကြိမ်ဝင်ရသည်။ပဒေတရစ်ဆန့်ကျင်ရေးနှင့်နေချေဆန့်ကျင်ရေးတိုက်ပွဲနှစ်ရက်တွင်ပါဝင်ခဲ့သောတပ်သားဟောင်းများကိုချဉ်ကပ်ရသည်။မချဉ်ကပ်မီတွင်သူတို့အကြောင်းကိုစုံစမ်းရသည်။ထို့နောက်တွေးဆုံ၍အလာပါတလာပါပြောရသည်။အင်္ဂလိပ်ဆန့်ကျင်ရေးစကားတစ်လုံးစနှလုံးစပြောကြည့်ရသည်။တတဟောင်းများတွင်သုံးမျိုးသုံးစား क्वे ပြားနေသည်ကိုတွေ့ရသည်ပထမအစားကကို့မျိုးကိုတက်စာဖောက်၍အင်္ဂလိပ်ဘက်ရောက်နေသည်ဒုတိယအမျိုးကမိသည်ဘက်တွင်မှမပါဝင်တော့ဘဲအေးစစေးနေလိုသူများဖြစ်သည်တတိယအမျိုးကယခုထက်တိုင်နေချေဆန့်ကျင်ရေးစိတ်ဓာတ်ရှိနေသူများဖြစ်သည်မောင်မျိုးတို့သည်တတိယအမျိုးစားကိုရွေးချယ်၍ချဉ်ကပ်ရသည်စီယုံရသည်စီစဉ်ညွန်ကြားရသည်မိုးကောင်မျိုးတွင်သို့ဝင်ရောက်၍အင်္ဂလိပ်တပ်အခြေအနေကိုမပြတ်ထောက်လန်းရသည်မိမိတို့စခန်းချရမည့်အိမ်များကိုရှာဖွေစည်းရုံးရသည်တိုက်ကွင်းတိုက်ွက်ကိုကြည့်ရသည်မြို့တွင်သို့လူသူလက်နက်သွင်းနေရသည်မြို့တွင်မြို့ပြင်အဆက်အသွယ်များကောင်းမွန်ခိုင်မာစွာပြုလုပ်ထားသည်ယခုအထိတော့သူတို့အစီအစဉ်သည်ရှော့ရှော့ရှူရှူပင်ဖြစ်သည်အားရစရာပင်ဖြစ်သည်ဝေးနင်တို့ဘယ်သွားကြမလို့လဲနင်ကရှေဝါရဲ့နှမမဟုတ်လားသူတို့ကိုရုတ်တရက်စီးကျုပ်ရွေးနှုတ်ဆက်လိုက်သူမှာသူတို့တွေ့ချင်နေတော့ဒိန်ခန်ဒီပင်ဖြစ်နေတော့သည်အခန်း69မိုးကောင်းမြို့သည်1900ပြည့်ရာစုနှစ်တပင်ပွဲကိုချင်းချင်းတဲကျင်းပလျက်ရှိသည်။
မိုးကောင်းနေပိုင်ဝင်ထောက်မစ္စတာ AE အင်္ဂလိပ် ICSD ရာစုနှစ်ကူပွဲသဘင်ကိုတခန်းတနာစီရင်ကျင်းပနိုင်ရန်အတွက်ဒီဇင်ဘာလဆန်းကလေးကကြိုတင်စီစဉ်မှုများပြုလုပ်ခဲ့သည်ပွဲသဘင်ကွင်းကြီးတစ်ခုပြုလုပ်ခဲ့သည်ကွင်းပပတ်လေတန်လှပသောပန်းပင်များစိုက်ပျိုးခဲ့သည်ဇက်ယုံများဇေးတန်များစောက်ခဲ့သည်ထို့ပြင်ရာစုနှစ်ကူပွဲသဘင်သည်စီကားတိုက်မြိုက်လာတော်သည်မလေးမျိုးမှစိန်ဒင်းကားဆက်အဖွဲနန်းဆန်လောမှစိုင်းအဖွဲစစ်တပ်ဘင်ခရာအဖွဲမျက်လက်ပွဲချောတိုင်တက်ပွဲလက်ဝေပွဲတိုင်းပညာပြိုင်ပွဲစသဖြင့်မြိုင်လာသည်နေခင်ကလည်းလေပြိုင်ပွဲလဲပြိုင်ပွဲနွားပြိုင်ပွဲလွန်ဆွဲပွဲစသည်တို့ရှိခဲ့သည်မိုးကောင်းမြို့သူမြို့သားများအနီးဝန်းကျင်မှရွာသူရွာသားများဖြင့်ကြက်ပြံမကြရှိသည်ပွဲစည်းတန်းသည်တိုးမပေါက်ပွဲခင်းသည်ကြိတ်ကြိတ်တိုးဒီကအများပြည်သူအတွက်ဖြစ်သည်အရာရှိအရာခံတထေးတကြဲကုန်တယ်ပွဲစားနှင့်မြို့မျက်နှာဖုံးလူကြီးများအတွက်တီးတန့်ညစာစားပွဲကြီးပြုလုပ်ပေးခဲ့သည်ရင်းညစာစားပွဲတွင်တိုးဆောင်အရက်နှင့်တိုင်းရင်သားအရက်မျိုးစုံကိုဖော်ဖော်တည်တည်တဲခင်းသည်ထုံများသာမကစစ်တက်စစ်ရဲတက်နှင့်ရဲတက်များအတွက်တီးတန့်ပြောပွဲရှင်ပွဲများပြုလုပ်ပေးခဲ့သည်နေတေကူမီးပုံပွဲများကျင်းပသည်နေတေကူအနမ်းများဖြင့်ဝေစားခဲ့သည်ရင်းတို့မြို့အုပ်ချုပ်ရေးအရာရှိအရာခံများစစ်တက်စစ်ရဲတက်နှင့်ရဲတက်မှတက်မှုတက်သားများမြို့သူမြို့သားများအားလုံးစိတ်လွတ်လပ်လို့ပျော်ရွှင်နေကြမိအချိန်တွင်ဗာကြီးမုံတို့လူအုပ်စုသည်လက်နက်ကိုစီဖြင့်မြို့တွင်၌သာသွာလာလှုပ်ရှားလျက်ရှိကြသည်ချဲဤသည့်အခါဖြစ်၍သူတို့သည်ဆောင်းများကိုခြုံ၍သွာလာကြသည်ဗာကြီးမုံတို့အုပ်စုသည်ဆောင်းများအောက်တွင်လက်နက်များဝဲ့ယူကြသည်ပွဲသွာပွဲလာများနှင့်ရောနှော၍ကိုလိုရာအရက်သို့သွာလာလျက်ရှိသည်ထို့ဖြင့်ညတကောင်ချင်းတွင်ဗာကြီးမုံတို့လူစုသည်တိုက်ပွဲဝင်ရန်အသင့်ဖြစ်နေတော်သည်ကိုတာဝန်ကြရာအရက်တွင်ရောက်ရှိနေကြသည်အချိန်ရောက်သည်နှင့်တပြိုင်နက်ကိုတာဝန်ကိုကြေပွန်စွာထမ်းဆောင်ရန်ရှိနေကြသည်စစ်တပ်အနီး၊ကတ်အနီး၊ရုံအနီး၊ဆေးရုံအနီး၊ကြည်နံရုံအနီး၊ဦးဒါရုံအနီး၊အစိုးရအရာထမ်းတို့၏အိမ်များအနီး၊သစ္စာပေါက်အိမ်များအနီးစသည်တို့တွင်ကိုတာဝန်နှင့်ကိုရှိနေကြသည်။မြို့သူမြို့သားများမထိတ်လန့်စေရန်ပွဲကင်းကိုထိမ့်သိမ့်ရန်လူများအသင့်ချထားသည်။အချိန်ကြသည်နှင့်တပြိုင်နက်အားလုံးအကွက်စီဖြစ်စေရမည်။တညလုံးအတောက်အစာအပျော်ပါကျူးလွန်၍ကိုလက်နွမ်းခွေကတုံနေတယောအိမ်မောကြချင်းဖြစ်တော့အာယုံတက်တန်ချောင်းလေးချက်ခောက်ချင်းတွင်တမျိုးလုံးစီးနင်းသိမ့်ပိုက်ကြရန်ဖြစ်သည်ယင်းကြောင့်ပင်ကိုအကြံစီနှင့်ကိုရှိနေကြသူများသည်ရေမောတန်များပျော်ပါကားကုံတန်များဇွန်းတန်ခရင်တန်များနှင့်ပလင်းတန်ဖန်ခွက်တန်များကြားရလေသဘောကြလေရှိနေကြသည်မသေးခင်ပျော်ပါထားကြအောင်ပေါ်ဟူသောသဘောရှိနေကြသည်ဗာကြီးမုံမောင်မျိုးဦးဦးနှင့်နန်းရင်တို့သည်အိမ်လေးတအိမ်အတွင်မီးဖို့တဖို့ဘေးတွင်ဝိုင်းထိုင်၍ပီတိသောမနာတာဖြစ်နေကြသည်။ဦးဦးသည်လူကြီးများတားသည့်ကြားကအတင်းလိုက်ပါနေခြင်းဖြစ်သည်။တရေလောက်အိတ်လိုက်ပါအောင်လားနန်းရင်ဘလို့အိတ်လို့ရပါမလဲကောဗာကြီးမုံရဲ့။အိတ်လိုက်ပါလားမမနန်းရင်အချိန်ကျလာတော့ကျွန်တော်တို့နှိုးမှာပါ။မိတ်တော့ပါအောင်မမျိုးရဲ့။အခုပဲအာယုံတက်တော့မှာပဲ။တန်ချောင်းနှစ်ချက်ခောက်ပြီးပြီပဲ။တကောင်ကျော်၍မိုးလင်းစာပြုလာသည်နှင့်အမျှညသည်တိတ်ဆိတ်စာပြုလာသည်။မြို့သည်ခြောက်ကပ်စာပြုလာသည်။ပွဲကင်းတွင်သာလူရှိတော်သည်။ပွဲကင်းတွင်သာစူညံနေတော့သည်စစ်တပ်နှင့်မြို့သည်အိမ်မောကြစာပြုပြီးဖြစ်သည်မကြခင်အာယုံတက်တော့မီရင်းတို့ဗာကြီးမုံတို့လူအုပ်စုပီတီဖြစ်စဉ်တွင်နေပိုင်ဝင်ထောက်မင်းမစ္စတာအေအီအင်္ဂလိပ်မှလည်းရန်ဒီကိုတမြိမ့်မြိမ့်တောက်ရင်းအာယုံတက်ချိန်ကိုစောင့်စားလျက်ရှိသည်အကြောင်းမူသူတို့သည်နက်နက်အာယုံတက်ချိန်တွင်ကတုံးပေါ်ထိတ်ကွက်ကြရမည်ဖြစ်သည်ဗာကြီးမုံအုပ်စုသည်မိမိတို့အကြံစီပီးရီတေတက်လှကြသည်ဟုဝမ်းသာအားရဖြစ်နေကြသည်အမှန်တော့ကသူတို့ထင်နေတကယ်သို့မဟုတ်ချေသူတို့ဤရှိုးဝဲမှုကိုတစ်ဖက်ကရှိုးဝဲမှုဖြင့်တံပြန်နေခြင်းသာဖြစ်သည်အင်္ဂလိပ်တို့သည်သူတို့ဤအကြံစီကိုလွန်ခဲ့သည့်၃ရက်ကလေးကကြိုတင်သိရှိထားပြီးဖြစ်သည်ထို့သောအပြက်အသက်နှိမ်နှင်းလိုသဖြင့်မသိဟန်ဆောင်နေခဲ့သည်ဗာကြီးမုံတို့စိတ်တိုင်းကြဖြစ်စေရန်ရာစုနှစ်ကူပွဲတွင်ကိုစီကားသည့်ထက်စီကားအောင်ဆောင်ရွက်ခဲ့သည်တပ်သားများအားလုံးတောက်စာမူရဟန်ဆောင်ခဲ့သည်အိမ်မောကြဟန်ဆောင်ခဲ့သည်တကယ်တွင်ကအင်္ဂလိပ်တပ်သားများသည်ဗာကြီးမုံတို့ထင်နေတကဲ့သို့အလွန်အကျွံမူရခြင်းလည်းမရှိစင်အော်၍မှမနိုးအောင်အိပ်ပျော်နေခြင်းလည်းမရှိချေ။ဗာကြီးမုံတို့လူစုချင်းကပ်လာလျင်စီးကြိုပြစ်ခတ်ရန်တစ်တက်များ၊ကတုတ်ချင်းများ၊အကွဲအကားများ၊မောင်ရိပ်များမှနေ၍ဆက်တနတ်များ၊ဗားတချိုက်တနတ်များ၊လှန်စွတ်များဖြင့်စောင့်ဆိုင်လျက်ရှိကြသည်။မကြာမီအာယုံတက်တော်မီတန်ချောင်းသုံးချက်ခောက်ပြီးနေရာတစ်လည်းဖြစ်သည်၊အိမ်တစ်လည်းဖြစ်သည်၊ခြံဝန်းကျယ်၍အိမ်ကောင်းသည်။မကြာမီကမှဤအိမ်သို့ပြောင်းလာခဲ့ကြသည်သို့တော်မထုံးရည်သည်ဤအိမ်သို့ရောက်ကလေးကစိတ်မကောင်းခဲ့နေ၍ထိုင်၍မကောင်းခဲ့ဘာကြောင့်မန်းတော့မသိနေရာတဲ့အိမ်တဲ့သည်ဆက်ရှင်ဖျားအနီးတွင်ဖြစ်သည်ညခါတွင်ဆဲလေးတန်ကြားရသည်တီခါတွင်သူမစိတ်နောက်ရှက်ဖြစ်ရသည်အားငယ်ရသည်ကြောက်လန့်ရသည်မျက်စိကိုပိတ်သည်နားကိုပိတ်သည်ဆက်ရှင်ဖျားကိုအဘဲကြောင့်သူမထိတ်လန့်ကြောက်ရွံ့နေမိကြောင်းကို
ယနေ့ညနေတမမထုံဤတရားတော်သည်ဆက်ရှင်ဖျားသည်တေအံ့မှုမှုသူများအာယုံပြုရာဖြစ်သည်ကျိုးပေးခံရသူများဤဝတ်ပြုရာဖြစ်သည်ဤဖျားတင်ဝတ်ပြုပြီးနောက်ကျိုးစဉ်တက်ခဲရသူများမရေတွက်နိုင်တော့ပြီမြမတက်သားများကိုကျိုးပေးတက်ဖြတ်ရန်အတွက်ဤဖျားကိုအင်္ဂလိပ်တို့ကတဲခဲ့ခြင်းဖြစ်သည်ဆက်ရှင်တရားယုံနှင့်ကျိုးစဉ်ကိုတွဲ၍ထားခဲ့သည်မြမတက်သားတယောက်မိလင်ဆက်ရှင်တရားသူကြီးကတပုံအဖြစ်နဲ့တည်တံပေးသည်ထို့နောက်ဤဖျားတွင်အာယုံပြုရသည်ဤဆက်တိုင်တွင်လယ်ပင်ကြိုးခွင်းဆွတ်ခံရသည်ယခုမူသူမ၏သားသည်ဤဖျားကိုဝတ်ပြု၍ဤဆက်တိုင်တွင်တရားချီတော်မူအင်္ဂလိပ်တို့သည်ဤမြများပြသောမြမတက်သားများကိုဖမ်းမိလျင်လွန်ခဲ့သည့်ကာလကအတိုင်းဤမာပင်စစ်ဆေး၍ဤမာပင်တပ်ပြစ်ကြအုံးမိမှမလွဲချေမထုံးဤသည်လေသာပဒင်းမှနေ၍ဆက်ရှင်ဖျားကိုဖူးမြော်နေသည်သူမ၏ကိုယ်သည်တသိမ့်သိမ့်တုံ၍စက်တီမွေညင်ထလာသည်ဆဲလဲတန်သည်အော်တန်ဟစ်တန်ငိုတန်ညင်ညူတန်များဖြစ်နေသည်သူမ၏ကိုယ်တွင်ချွေးစည်းများပြန်နေသည်ဖျားစီတီကိုဖူးမြော်ရပါလျက်နှင့်ထိတ်လန့်ကြောက်ရွံ့နေရခြင်းသည်အပြစ်ကြီးမားလာသည်ဆဲလဲတန်ကိုကြားရပါလျက်နှင့်အသေးတုံဦးတုံရှိနေရခြင်းသည်အပြစ်ဆိုးရွားလာသည်မထိတ်လန့်မကြောက်ရွံ့ဘဲလဲအဘယ်မှနေနိုင်ပါမည်နည်းဤဖျားကိုအာယုံပြုပြီးနောက်တောက်ဖြုတ်ခံရသူပေါင်းများလာပြီထိုထဲတွင်သူမ၏အသည့်များပါခဲ့သည်သူမ၏ရွာသားများပါခဲ့သည်သူမ၏နေသားများပါခဲ့သည်သူတို့သည်အင်္ဂလိပ်ကိုခုခံတိုက်ခိုက်ကြသူများသည်ယခုမူသူမ၏သားသည်တပုံကြီးတဦးအဖြစ်ဖြင့်မကြမတင်မီတွင်အင်္ဂလိပ်တို့အဖမ်းခံရတော်မူယင်းတို့အဖမ်းအသက်ခံရမည်မှာတပားသူ၏ပြောကားကြောင့်မဟုတ်ဘဲသူမ၏ပြောကားကြောင့်သာဖြစ်ပေသည်မထုံးကြီးကမျက်စိကိုမိတ်ထားလိုက်သည်ဖျားစီတီသည်ပျောက်ွယ်၍မသွားပါနာကိုပိတ်ထားလိုက်သည်ဆဲလဲတန်သည်တိတ်မသွားပါသူမသည်သားဖြစ်သူကိုကျိုးစင်သို့ပို့ခဲ့မိပေပြီလွန်ခဲ့သည့်တပတ်ခန့်ကသူမသည်ပေါင်မျိုးနှင့်နန်းရင်ကိုမြင်လိုက်သည်မတင်ကားသဖြင့်လိုက်လံစုံစမ်းသောအခါအင်္ဂလိပ်ကိုတိုက်ခိုက်ရန်ပြင်ဆင်နေကြောင်းမိုးကောင်းမျိုးကိုသိမ့်ပိုက်ရန်စီစဉ်နေကြောင်းဒိန်ခန့်ဒီထံမှသိရသည်သူမသည်မဆိုင်မတော့ပင်နေပိုင်ဝင်ထောက်မင်းကိုတည်င်းပေးခဲ့သည်နေပိုင်ဝင်ထောက်မင်းကဂျေဆုတင်သောအပြင်သူမကိုမထုံးဤသည်မူးမေး၍လဲမသွားစေရန်ပဒင်းပောင်ကိုကင်ထားရသည်သူမ၏သားနှင့်တကားများစွာသောလူတို့သည်သူမ၏ပြောကားကြောင့်မကြမီတေးကြရတော်မူအကြောင်းမူသူတို့သည်အင်္ဂလိပ်ကိုတိုက်ခိုက်ရန်ကြံစည်အားထုတ်ကြ၍ဖြစ်သည်သူတို့အဘယ်ကြောင့်အင်္ဂလိပ်ကိုတိုက်ကြသနည်းဒီအင်္ဂလိပ်တွေဘယ်ကရောက်လာကြသနည်းဘာကြောင့်ရောက်လာကြသနည်းမထုံးဤနားတွင်အော်တန်ဟစ်တန်ငိုတန်ညင်းညူတန်များကြားရသည်သူမ၏မျက်စိတွင်ပြေးကြလွှားကြတေးကြရွာတွင်မီးလောင်ကြသည်ကိုမြင်ရသည်အင်္ဂလိပ်များသည်ဒီနယ်ကမဟုတ်ဒီနိုင်ငံကမဟုတ်အဝေးလံကားဖြစ်သည်အဘယ်ကြောင့်သူတို့ဒီကိုလာကြသနည်းဒီကလူတွေကိုတတ်ကြဖြစ်ကြသနည်းဒီအိမ်တွေဒီရွာတွေမိရှို့ကြသနည်းဒီကလယ်တွေစပားတွေကိုဖျက်ဆီးကြသနည်းယူငင်ကြသနည်းတေကြကြေကြပျက်စီးဆုံးပါကြရသူများသည်သူမတို့နိုင်ငံသားဖြစ်ကြသည်သူမတို့နေသားများဖြစ်ကြသည်သူမတို့ရွာသားများဖြစ်ကြသည်သူမ၏အသည့်မိတ်ဆွေများဖြစ်ကြသည်ယခုမူသူမ၏သားပင်ပါဝင်ရတော်မူနန်းရင်လဲပါသည်အခြားသူတွေကလည်းအများကြီးပါသည်သူတို့တေချာရတော်မူသူမကြောင့်ဖြစ်သည်သူမကအင်္ဂလိပ်ကိုတည်င်းပေးခဲ့၍ဖြစ်သည်အဘယ်ကြောင့်သူမကအင်္ဂလိပ်တွေဘက်ကပါရမည်နည်းပါခြင်းပါလျင်တမြေတဲနေတရေတဲတောက်များဘက်မှဖြစ်ရမည်ခုတော့သူမကြောင့်သူမ၏နိုင်ငံသားများတေချာရတော်မူသူမ၏သားရင်ခောက်ခောက်လဲတေးရပြီတော်မူမိတို့ဖြစ်စေမောင်မျိုးသည်သူမ၏သားဖြစ်သည်သူမ၏ဝမ်းတွင်ကိုးလလွယ်၍မွေးခဲ့ရခြင်းဖြစ်သည်သူမ၏အသွေးသားဖြစ်သည်သူမ၏အမျိုးနွယ်ဖြစ်သည်သို့သောဒီသားနှင့်ပတ်သက်၍သူမသည်တာဝန်ပြက်သည်ဒီသား၏ကောင်းကျိုးအတွက်ဘာတခုမှသူမတဲဘူးရွက်ဆောင်ခဲ့သည်မရှိပြည့်၍ထားခဲ့သည်မေ့၍ထားခဲ့သည်တစိမ်းများကကြွေးမွေးဆောက်ရှောက်ထားရသည်ယခုမူဒီသားသည်သူမ၏ပြောကားကြောင့်အင်္ဂလိပ်တို့၏အဖမ်းအသက်ကိုခံရပေတော်မူ။အာယုံတက်ချိန်တွင်ဖြစ်သည်မထုံးဤသည်ဝုံးထဲနေရာမှထားလိုက်သည်။ယခုအာယုံမတက်သေးချေအကယ်၍သာသူမအချိန်မီအကြောင်းကြားတတိပေးနိုင်လျင်သူမ၏သားသည်ရန်သူ၏လက်မှလွတ်မြောက်နိုင်ပေမည်။သူမ၏မျက်စိအာယုံတွင်ဖျားစီတီသည်တင့်တယ်တက်ပေခြင်းရှိလာသည်။ဆဲလဲတန်သည်ညှိညောင်းကာယခြင်းဖြစ်လာသည်။မထုံးဤသည်တပတ်ကိုကောက်ယူချုံလွှမ်း၍အိမ်ပေါ်မှပြေးဆင်းသွားသည်။မောင်မျိုးတို့ရှိနေသောအိမ်ကိုသူမသိသည်။ထိုအိမ်သို့သူမအလျင်အမြန်ရောက်မှဖြစ်မည်။မကြမီရောက်နေလာတော့မည်။မထုံးဤခြေနှစ်ဖက်သည်မြေတွင်မထီတော့သလောက်။မထုံးဤကိုထက်မှတပတ်သည်လေတွင်ဝဲပြန့်လျက်မကြမီရောက်နေလာတော့မည်ကော။